အားလုံးပဲမင်္ဂလာပါခင်ဗျာဒီနေ့ကတော့ကျွန်တော်အောင်နမူနာလေးမှာရှိတဲ့ဝါသားတူတူဆိုင်လေးမှာကျွန်တော်စားပြမှာပဲဖြစ်ပါတယ်ခင်ဗျာဝါသားတူတူလေးတွေကတချောင်းမှတရားပဲရှိပြီးတော့ဒါတော်တော်တန်တယ်လို့ပြောလို့ရတယ်ခင်ဗျာဒါလေးတွေကတော့ဒါမသေးဘူးပေါ့နော်အရင်မသေးဘူးစားလို့ရတယ်အဓိကကတော့ဒီဆိုင်ရဲ့အချင်းပေါ့နော်အချင်းလေးနဲ့ဟင်းရည်ကတော်တော်ကောင်းပါတယ်ကြာစံကျော်ကလည်းတပွဲမှ900ပဲရှိပါတယ်တော်တော်လေးများများလေးပါပါတယ်ခင်ဗျာလိုက်ပါကြည့်ရှုပေးလို့လည်းအားလုံးကိုကျေးဇူးတင်ပါတယ်။တွားပြီးတော့စားကြည့်ဖို့လည်း comment ပေးပါရပေါ့နော်။အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ။